ပြန်မတော်စုရှိလုံးရှင်းကြီးရွာမေစီမာလည်းနာယမချမ်းစီရတော့ဗဒနာနန္ဒီယမဟာကြီးမြတ်ဤတတ်တော်80ပြည့်ဗရမယရတုဝိစာဒမင်္ဂလာအခမ်းအနားတွင်ဘဂုံမျိုးစေဘုရားကျောင်းလေးစီရတော့အရှင်တို့ရရေးသားပူဇော်ရသည်ဘဝဖြစ်တော်စဉ်စာတိကုံကြီးဝဲမင်္ဂလာ80ဘောလေးရပါဗျာဒီမင်္ဂလာ80ဘောလေးကိုရွှေစိတ်ဆရာရှိကိုကံဝတ်မြန်မာဆောင်အပ်တည်၍တတိယဟိမန်ကျော်မှာဤဆိုပူဇော်ဝင်ပြုတော်မူပါဗျာမဟာကြီးတာ
တော်